တက္ကသိုလ်ရှိအဆောင်နေဆရာဆရာမတွေအနေနဲ့အဖယ်ရှားခံရမှုတွေရှိရဲဆိုတာမဟုတ်ကြောင်းပညာရေးဝန်ကြီးဌာနကတာဝန်ရှိသူတွေကဒီဇင်ဘာလ22ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့ပညာရေးဝန်ကြီးဌာနရဲ့သတင်းစာရှင်းလင်းမှုမှသိရပါတယ်။ တက္ကသိုလ်ဆရာဆရာမတွေဖယ်ရှားခံရမှုပေါ်ဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာဇော်မြင့်ကတက္ကသိုလ်မှာចောင်းသားဥယျာဉ်နဲ့ចောင်းသူဥယျာဉ်အချို့အဆောင်နေခြင်းနဲ့ចောင်းသားဥယျာဉ်နဲ့ចောင်းသူဥယျာဉ်အချို့တွေဟာတစားနှစားရှိနေပြီးမင်းကလေးအဆောင်တွေကပို့ပြီးလိုအပ်နေတဲ့သဘောရှိရလို့ပြောပါတယ်။ဒါပေမဲ့ရန်ကုန်တက္ကသိုလ်မှာရှိတဲ့အဆောင်တွေကမင်းကလေးအဆောင်တွေကနေပြီးရှိတဲ့အဆောင်တ
ကြပြင်လက်ရှိရှင်ရွယ်အဆောင်တွေကိုပဲထိထိရောက်ရောက်နဲ့အမျှတဆုံးဖြစ်အောင်အသင့်တော်ဆုံးဖြစ်အောင်ရာယီစီစဉ်တဲ့စီမံဆောင်ရွက်ပေးထားပြီးနောက်ပိုင်းမှာ ရှိမှာစစ်တွေတက်ကတူရတနာဘုံတက်ကတူနဲ့စကိုင်းတက်ကတူတို့မှာအဆောင်ပေးနိုင်ခြင်းမရှိသေးပဲရှေ့စာတဲ့နှစ်ဝက်ရောက်မှသာအဆောင်ပေးနိုင်မှုစီစဉ်လျက်ရှိရလို့သိရပါတယ်။ဒါပြင်လာမယ့်2040-2050ခုနှစ်မှာအဆောင်လုံးဝမရှိတဲ့တက်ကတူ၃ခုအတွက်လူဦးရေ၁၆၀ဦးစံကျောင်းဆောင်၃ဆောင်ကိုတိစောက်သွားဖို့စီစဉ်လျက်ရှိရလို့သိရပါတယ်။လူဦးရေ၁၆၀ဦးစံကျောင်းဆောင်၃ဆောင်တိစောက်ဖို့ခံမှန်းဘတ်ဂျက်တန်းရှိရာခံမှန်းထားပြီးတန်း၁၆၀ကိုရန်ကုန်စီးပွားရေးတက်ကတူစကိုင်းပညာရေးတက်ကတူနဲ့မန္တလေးတို့မှာမက်ချ်လာအပြီးဆောင်ရွက်ဖို့စီစဉ်ထားတယ်လို့လည်းအဆင့်မြင့်ပညာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာသိန်းဝင်းကပြောပါတယ်